မင်္ဂလာပါရှင်ကျမကတော့ခမေတ္တာထွေထွေယောဂကုသေယုံတောင်ကြီးမှာတောင်းထမ်းဆောင်နေတယ်။တဖားဆရာမဒေါနာစန်းချီဖြစ်ပါတယ်ရှင်။ကျမတို့ဆေးရုံမှာဆိုရင်ပြဲမွေးလူနာတွေကိုတလားအနေနဲ့ရက်ချင်းပြန်ခေါ်ပါတယ်ရှင်။ကျမတို့ကတော့ရက်ချင်းဆိုရင်တော့ကလေးတွေဆေးရုံစင်းဆုံးထဲမှာလည်းရေးသားပေးပြီးတော့တလားပြည့်တဲ့ချိန်မှာလည်းဖုန်းဆက်ပြီးတော့ပြန်မှာကြားပေးပါတယ်ရှင်။အာကလေးတွေဆိုရင်တော့ကျမတို့ကပေါင်ချိန်ပြီးတော့မွေးပြီးသားပေါင်ချိန်မွေးတော့မွေးစားတော့ပေါင်ချိန်နဲ့တခုလက်ရှိပေါင်ချိန်လေးတို့ကိုတေချာနိုင်ရှင်ပြီးတော့ပြောပြပေးပါတယ်ရှင်။ပေါင်ချိန်မတက်လာတဲ့ကလေးတွေဆိုရင်အာဟာရလိုအပ်နေသေးကြောင်းနဲ့အပေါင်ချိန်တက်လာတဲ့ကလေးဆိုရင်လည်းနို့ဆက်လက်တိုက်ကြွေးပေးဖို့မှာကြားပေးပါတယ်ရှင်။မွေးလူနာတွေဆိုရင်တလားပြေးပြန်လာပြေးပြတဲ့ချိန်ကျရင်တော့ဒီသားဆက်ချဖို့နီလန်းကိုပြပြပေးပြီးတော့အဲသူတို့အနာတွေကောင်းမကောင်းပြန်လည်ပြကြည့်ရှုပေးပါတယ်ရှင်။ကလေးတွေမှဆိုရင်တော့ကဲ body weight မတက်ဘူးဆိုရင်နို့ရှုဘလို့တိုက်ကြွေးရမယ့်အကြောင်းပြင်ကလေးအားသေးတွေဘလို့တိုက်ကြွေးရမယ့်အကြောင်းကိုလည်းရှင်းပြပေးပါတယ်ရှင်။ကျမတို့ကတော့မွေးလူနာဆိုရင် OG. ဆရာဝန်ကြီးဒေါ်စုစုမနဲ့ပြတတ်ပေးပြီးတော့ကလေးဆရာဝန်ဆိုရင်တော့ကလေးဆရာဝန်ကြီးဒေါ်နန်းနွန်နီလင်းနဲ့ဆက်လက်ပြတတ်ပေးပါတယ်ရှင်။ကလေးတွေမှဆိုရင်ကာကွယ်ဆေးထိုးနှံဖို့အတွက်မှာကြားပေးပါတယ်ရှင်။နလာလေးလား6လားတစ်နှစ်ခွဲစသဖြင့်အကွယ်ဆေးကိုပုံမှန်ထိုးနှံဖို့အတွက်မှာကြားပေးပါတယ်ရှင်။အဲ့ဒီအတွက်ကြောင့်မွေးမိခင်တွေမှဆိုရင်သားဆက်ချဖို့အတွက်လိုအပ်တယ်လို့ကလေးတွေမှဆိုရင်လည်းကာကွယ်ဆေးထိုးနီလန်းမမမမကိုလည်းသိချဖို့အတွက်အဲတလားပြင်းနေနဲ့ဆက်လက်ပြန်လာပြသင့်ပါတယ်ရှင်။